မြန်မာနိုင်ငံကလာပါတယ်မြန်မာနိုင်ငံက explore လုပ်လို့လည်းကောင်းပါတယ်မြန်မာနိုင်ငံရဲ့မြေပုံဖြန့်ကြည့်လိုက်တဲ့အခါမှာကိုတိတော်မတိသေးတဲ့နေရာတွေကိုရောက်တော်မရောက်ဘူးတဲ့တိုင်းတွေပြည်နယ်တွေမြို့တွေအများကြီးဆိုတာတွေ့လိုက်ရပါတယ်မြန်မာနိုင်ငံသူတယောက်အနေနဲ့မြန်မာနိုင်ငံအကြောင်းကိုပိုသိဖို့ find မြန်မာ explore မြန်မာဆိုတဲ့အတွင်းဝင်လာမိတယ်Memoristic Artistic ဆိုရင်အနုပညာဆန္ဒ Realistic ဆိုလို့ရှိရင်လက်တွေ့ဆန္ဒ Memoristic ဆိုရင်မြန်မာဆန္ဒလို့ကိုဖတာဝဟာရတခုတွင်ခဲ့တယ် Memoristic ဆိုတဲ့ vlog လေးနဲ့အတူတူညီမတို့မြန်မာနိုင်ငံကို explore လုပ်မယ်အပေါ်ရန်လည်းကြည့်မယ်အတွင်းနဲ့လည်းလည်းကြည့်မယ်လူတွေသိမိသားများကြီးလည်းတွားကြည့်မယ်မသိသေးတဲ့နေရာကြီးလည်းတွားကြည့်မယ်ရင်ကျေးမှုတွေကြည့်မယ်အဓိကအဖြစ်လူတွေကိုကြည့်မယ်မြမရဲ့စိတ်ထဲမှာအမြဲတမ်း perfectly imperfect ဖြစ်နေတဲ့မြမနိုင်ငံရဲ့အလှတွေကိုဒီ page တွေနဲ့တူတူခန်းစားကြည့်ပေးပါနော်ไฟมิมาร์คุณน่ะวิดีโอကြည့်ပြီးတော့နည်းနည်းအများ serious ဖြစ်သွားရလားမသိဘူး။ညီမကဟိုကိုပထမအောင်ဆုံးရိုက်ထားတဲ့ shorts လေးတွေကိုနည်းနည်းပေါင်းပြီးတော့ edit လုပ်ကြည့်လိုက်တော့လေသဘောကျသွားလို့ဒီပထမအောင်ဆုံးဗီဒီယိုမှာ introduction အနေနဲ့ထည့်ထားတာပါ။အဲညီမနာမည်ကတော့ဝင်းတန်ကြီးနွယ်ပါ။ညီမခုနကဗီဒီယိုမှာပြောထားတဲ့အတိုင်းပဲညီမကမြန်မာနိုင်ငံထဲက cultural places တွေရော cultural places မဟုတ်တဲ့နေရာတွေရောပြီးတော့မြန်မာနိုင်ငံထဲကလူတိပိသားမျိုးတွေရောလူမတိသေးတဲ့နေရာတွေရောပြီးတော့ untouched natural places တွေရောတဘာဝလှတွေရောပေါ့နော်အဲပြီးလို့ရှိရင်အာတိုင်းသားလူမျိုးစုရဲ့ရည်ကြီးမှုတွေရောအကောင်လုံးကိုသွားပြီးတော့လေ့လာပြီးတော့ blog လေးလုပ်သွားမှာပါညီမစဉ်းစားမိတာတခုကညီမတို့ကနိုင်ငံခြားတိုင်းပြည်တွေတောင်ငွေကုန်ကြေးကျအများကြီးခံပြီးတော့သွားကြသေးတာလေဟိုကိုမြန်မာနိုင်ငံထဲမှာဆိုလို့ရှိရင်ရောဘာတွေရှိနေမလဲကိုမသိသေးတဲ့ရည်ကြီးမှုတွေကဘာတွေလဲကိုမသိသေးတဲ့ nature သဘာဝအလှတွေကဘာတွေလဲဆိုတဲ့ဟာကိုညီမသွားပြီးတော့လေ့လာခြင်းနဲ့စိတ်နဲ့ဒီ blog ကိုစလုပ်ဖြစ်တာပါအဲ့တော့ညီမနဲ့တူတူ Find Myanmar Explore Myanmar ဆိုတဲ့ journey လေးကိုဒီ page လေးကနေပြီးတော့ live ပါပြီးတော့စီမျောခန်းစားပေးပါနော်အာပြီးတော့ညီမဒီ Facebook page မှာရင်မဟုတ်ဘူးညီမ YouTube မှာလည်း YouTube channel လောက်ထားပါတယ်ဒီမှာနိုင်ငံတကာနေရာတွေသွားရလေ့လာရဆိုလို့ရှိရင်ဒီနေရာတွေကိုနိုင်ငံခြားလူတွေပါကြည့်ရှုလို့ရအောင်ပေါ့နော်ဟိုသူတို့လည်းလာလဲခြင်းနဲ့ဆိုရင် reference အနေနဲ့ရတာပေါ့အဲ့လိုမျိုးရည်ရွယ်ချက်နဲ့ညီမ YouTube မှာပါတင်ထားပါတယ်အဲ့တော့အကုန်လုံးဒီ blog ကိုကြည့်ရှုပေးကြပါအောင်နော်ကျေးဇူးတင်ပါတယ်ရှင်